အခုပြောပြမယ်အကြောင်းကတော့ရွှေတကုံစည်းတော်မဟာဗုဒ္ဓဝင်ပြကန်းအတွင်းမှာရှိတဲ့ပကြီကားများပဲဖြစ်ပါတယ်။အလောင်းတော်မင်္ဂလာပုံနာသည်မိမိပိုင်တဲ့ဥစ္စာတွေကိုစင်ရဲသူတို့အားဆွံ့ချက်ပြီးယသိယဟန်ပြုတော်မူခဲ့ပါတယ်။ယသိယဟန်ပြုပြီးဇံပိန်ညင်ရပြီတိတ္တတာမြတ်စွာဘုရားအမှုပြုတဲ့တန်ဃာတော်များကိုဇံပိန်ညင်တကိုးဖြင့်ဇပြုတပီသည်ယူဆောင်၍လှူဒါန်းတော်မူခဲ့ပါတယ်။တိတ္တတာ
တိတ်တဲ့တာမြတ်စွာဘုရားရဲ့ပုံတော်ပဲဖြစ်ပါတယ်